ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းစရာလေးဆရာငယ်ရဲ့2024ခုနှစ်ခုနှစ်ပိုင်းဇူလိုင်လအတွက်တလတာဆောင်းရင်ဆောင်းရန်ထူပေါင်းစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစင်ကြီးကစနေပါရမီအားလုံးအဆက်ဆက်ရရဘေးပညာတွေဝေးကွာလို့အောင်မြင်မှုရရှိကြပါစေကြောင်းဆရာကဒီကနေ့မြေတောင်ကိုကောပနာဆန္ဒပြုခြင်းနဲ့မိတ်ဆွေတို့စနေတိုင်းမီညာဒီ2024ခုနှစ်ပိုင်းဇူလိုင်လအတွက်မှာမိတ်ဆွေတို့ရဲ့စိတ်ထဲမှာဖြစ်ချင်တဲ့စံထားတွေခေါင်းထဲမှာလက်ရှိကာလမှာအစီအစီချနေတယ်။ငါဒါလေးကိုတော့ဒီလိုလေးလုပ်မယ်။ဒါလေးကိုတော့ဒီလိုလေးလုပ်မယ်ဆိုပြီးပလန်မျိုးအတွေးခေါ်မျိုးစဉ်းစားနေတာမျိုးတွေကိုမိတ်ဆွေတွေရဲ့စိတ်ထဲမှာပလန်ချနေတတ်တယ်။ထို့ပြင်လုပ်ငန်းဆိုင်ရာအလုပ်ဆိုင်ရာမိသားစုဆိုင်ရာအပြောင်းအလဲလေးတွေစွမ်းနာလို့ပေါ့။စီးပွားရေးကအသက်လေးတွေလုပ်ငန်းအသက်လေးတွေအတွေးအသက်လေးတွေမတို့ဘယ်ကိုသွားရင်ကောင်းမလဲဆိုတဲ့လမ်းကြောင်းအသက်လေးတွေကိုလည်းစတင်တွေးခေါ်စဉ်းစားနေတော့ကာလကံမျိုးဖြစ်နေပါတယ်ခင်ဗျာ။ဒီရက်ကာလမှာစနေသားသမီးမိတ်ဆွေများဒီရက်မှာကံရတော့မိတ်ဆွေဘက်မှာ90ရာခိုင်နှုန်းလောက်ကိုချိနေတော့လာဖြစ်တဲ့အတွက်ခဏလာပိုင်းတွေမှာစနေတွေဟာကံရအရှားသောနေသားတွေထက်အထုအထိတ်ကိုရောက်နေတော့ကလာမိမိရဲ့ကံဟာအရှားနေသားတွေနဲ့ရှင်ရင်ကိုကိုကနှာတပြားသာနေတော့လာဖြစ်တဲ့အတွက်တော့စနေသားသမီးမိတ်ဆွေများဟာဒီလအတော်အတွင်းမှာဆိုရင်တော့မိတ်ဆွေတို့အနေနဲ့ကိုကနည်းနည်းလေးစူးစမ်းရင်ကိုကံရဲ့အထောက်အပံ့ကြီးကတစီတန်းကြီး we off for jump တစီတန်းကြီးကိုရောက်ရှိလာမှာတားဆွေကိုထမ်းလာတယ်လို့ယရနာပုံဆိုင်ကိန်းရဆိုင်တယ်လို့ရရှိလာမှာဖြစ်တဲ့အတွက်တော့မိတ်ဆွေတို့အနေနဲ့ဘာကိုဖြစ်ဖြစ်ရဲရဲဝုန်းဝုန်းနဲ့လှုပ်ဆောင်မှာဘာကိုလှုပ်လို့လဲမိမိရဲ့အမိနာမခံပြီးတော့ဦးစီးဦးဆောင်လှုပ်လိုက်ရင်စပူဒီပါလိုက်ရတောင်ကြောင့်ဩပါနမိထွန်းအောင်ဖုန်းနဲ့အောင်ပြီးတော့နီကောင်လမ်းကောင်းနဲ့လုပ်ငန်းကောင်းနဲ့နာကောင်းနဲ့ရရှိပြီးမှာအသေးစားပဲဖြစ်တဲ့အတွက်တော့ဇနီးတွေတို့အားရပါရစီရစကပုံဆုံးလုံးဆုံးကိုပြောပြပေးလိုက်တယ်။ကျမကြီးကျမကြီးနဲ့ပတ်သက်လာရင်မိတ်ဆွေစနေသားသမီးများဒီက9လပိုင်းထဲမှာကျမကြီးနဲ့ပတ်သက်ရင်အထူးသဖြင့်ငါကအစာအိမ်ရှိတဲ့မိတ်ဆွေများအပူအဆက်ပြီးရှော့စားပေးပါမယ်ဒါမျိုးတွေကျမကြီးနဲ့ပတ်သက်ရင်အစာအသောက်တွေနဲ့ပတ်သက်ပြီးတော့တတိထားပါစီးနဲ့ပတ်သက်တာတွေဝမ်းပိုက်နဲ့ပတ်သက်တာတွေခါးနဲ့ပတ်သက်တာတွေဒူးစစ်ခြေစစ်လက်စစ်နဲ့ပတ်သက်တာတွေအဖြစ်များတက်တော့ကာလဖြစ်တဲ့အတွက်ဇနီးသားသမီးမိတ်ဆွေတွေကငါကကျမကြီးအရှိကရှိတဲ့သူများပုံမှန်ပြီးဆိုင်တတိထားစင်ရင်တင်ပြီးတဲ့အခါဒါမှအဖြစ်ဆိုရင်တော့အစင်းမြေကြိုက်တာမျိုးခါးနာမူးဝင်ကြိုက်တာမျိုးကလွယ်ရင်ဆရာရတော့စလိုပါပါမရှိပါဘူးတို့ရတွင်ယာတိအကူအပြောင်းကာလလေးဒီမှာဘီယူဆိုင်စင်ရင်ပေးဖို့လိုအပ်ပါတယ်ဒီနေ့ဟာစနေဒီလဟာစနေသားသမီးမိတ်ဆွေတွေဟာစေတနာတွေဝေဒနာမဖြစ်ပါစေနဲ့ကိုကစေတနာနဲ့ပြောခဲ့ကမှာဝေဒနာတွေဖြစ်ရတာမျိုးတွေကိုပြောဆိုတာမျိုးတွေမှာအတက်နိုင်ဆုံးကိုကဝင်ရောက်ပြောဆိုဆောင်ရွက်ခါမှာကိုကစေတနာနဲ့ဝင်ပြောခဲ့မဲ့ကိုကိုလူမုံများပြီးတော့အထိုက်ခံများထက်တဲ့အတွက်တော့စနေဒီဟာစကားတွေကိုအများကြီးမပြောဘဲနဲ့အလုပ်တွေကိုအများကြီးလုပ်ရမယ်လားဖြစ်ပါတယ်ဇလိုတာကဗျာအတက်နိုင်ဆုံးစကားကိုမဲအနိုင်ကမြဲအောင်စူးစမ်းပြီးအလုပ်တွေကိုပုံမှန်တိုးချက်လုပ်ရင်အောင်မြင်ခြင်းတိုးတက်ခြင်းနဲ့ကောင်းခြင်းဖြစ်ပါဗျာမိတ်ဆွေရဲ့ကံဟာတိုးတက်နေတဲ့အတွက်ကံကိုကိုကလက်ကလေးနဲ့ဝိုင်းလိုက်ရင်ဝါလုံးကြီးအကြောင်းနဲ့တွတ်လာမစီတဲ့အတိုင်းနာမျိုးကြီးချိနေတဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီလဟာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့မိမိဂျန်စီထားတာမျိုးစတင်လှုပ်ဆောင်လို့တာမျိုးမိမိရဲ့အနာဂတ်အတွက်ရည်မှန်းချက်တွေကိုလမ်းစပြောင်းနေတဲ့မိတ်ဆွေများချာပွေရန်အတွက်တော့အကောင်းဆုံးအခွင့်အရေးဖြစ်ပါတယ်။နိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးလေးတွေချိတို့ဆောင်ရလိုက်ပါအောင်မြင်ချင်းတွေရရှိပါလိမ့်မယ်တို့တက်နိုင်ပါတယ်။ passport လုပ်ငန်းတွေခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်။ယာတို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာတို့တိုးတာမျိုးယာတို့တက်တာမျိုးတွေရရှိနိုင်ပါလိမ့်မယ်။အထက်အလိတီတီဗလတ် social media နဲ့ပတ်သက်တာတွေထီကန်ဆန်းတာမျိုးလေးတွေလုပ်ပြီးဖို့လိုအပ်ပါတယ်။ OA Champion လုပ်ငန်းတွေအကျိုးပေးပါတယ်။ OA Champion ဆောက်ရတာမျိုးတွေဖျားတဲ့ကြက်တင်ဆောက်ကြောင်းဆောက်ရတယ်။ရည်ရွယ်ချက်ရှိတဲ့မိတ်ဆွေများလည်းဒီကာလဟာအကောင့်ထဲပေါ်ရအတွက်အခုအနာကောင်းများစွာပေါ်လာတက်ပြီးတဲ့အခါမမြင်ရသောပုံကိုယ်ဆက်ပထမဆက်တည်းရဲ့အခုမီထောက်ကူရရှိတတ်တဲ့အတွက်တော့ဘာသာတရားလေးမှရှင်သွဲပြီးလုပ်ဆောင်ပေးဖို့လိုအပ်ပါလိမ့်။ဒါအပြင်အကျိုးပေးတဲ့လုပ်ငန်းတွေကိုဖော်ပြပေးချင်ပါတယ်။လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အကျိုးပေးပါတယ်။အထက်လူကြီးအကြီးအကဲအမျိုးသမီးတဦးတယောက်ရဲ့အခုမီကရရှိပြီးတော့မိမိလိုရာကိုဆောင်ရွက်နိုင်ပါတယ်။ယာတို့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာတို့တိုးနိုင်ပါတယ်။ယာတို့တက်နိုင်ပါတယ်။မိယာထန်ငင်းပြောင်းရွှေ့အပြောင်းလဲလေးတွေကြုံရပြီးတော့ကံတရားရဲ့အထောက်ပံ့ကိုရရှိတတ်ပါတယ်။ထို့အပြင်မိဆွေတို့အနေနဲ့ငါကသားသမီးမရရှိဘူးလေ။သားသမီးရရတဲ့ဒီကာလမှာစနေသားသမီးတွေစုတောင်းရင်သားသမီးရတနာသားလရတနာသမီးလပြုပညာလေးတွေရရှိပိုင်ဆိုင်ဆရာတို့ရွှေရွှေလေးတွေရရှိနိုင်ပါတယ်။ကောင်းပြီ။ကိုအိမ်ချမ်းမီလုပ်ငန်းအမကလုပ်ငန်းတွေကွန်ပျူတာစာရေးကိရိယာကြောက်တဲ့တန်တော့အဆရှိတဲ့လုပ်ငန်းတွေဆောက်လို့ရေးဆိုင်ရာလုပ်ငန်းတွေအဆရှိတဲ့လုပ်ငန်းတွေအကျိုးပေးပြီးရခါကိုပိုင်လုပ်ငန်းတွေတနင်္ဂနွေပိုင်လုပ်ငန်းတွေအဆရှိတာတွေအိမ်ခွင့်မှုဆိုင်ရာလုပ်ငန်းတွေဟိုဘာကိုလုပ်လို့မိတ်ဆွေတို့တီးမြှင့်ဟာဘာကိုဖြစ်ဖြစ်ကိုပိုင်လုပ်ငန်းတွေပတ်သက်ရင်တို့ချက်လှုပ်ဆောင်တင်ပြီးတော့အားတာမှုကောင်းမှုရရှိစေနိုင်ပါတယ်တတိထားဖို့တော့လိုတယ်ဒီလဟာစနေသားသမီးတွေစကားမရှုပ်ဖို့လိုအပ်တယ်စကားနဲ့ပတ်သက်ရင်အထက်နိုင်ဆုံးလဲဖို့လိုအပ်တယ်။အဲညီအကိုမောင်နှမစိတ်တော့ကပေးရတာမျိုးတွေကြုံရတဲ့အတွက်စနေသားသမီးမိတ်ဆွေတွေဟာဒီလမှာညီအကိုမောင်နှမနဲ့ပတ်သက်တာမျိုးဆွေမျိုးသားချင်းနဲ့ပတ်သက်တာမျိုးတွေတတိထားစင်နေမှာကြားတုံးကြားဖြစ်ပြီးပြဿနာဖြစ်ပြီးလာတဲ့သူတွေကိုမိမိအိမ်ကိုလက်မခံပါနဲ့အထူးသဖြင့်အမှုကိစ္စရှိသူတွေကိုမိမိအိမ်မှာညာအိမ်ညာနေလက်မခံပါနဲ့အဲပြီးတဲ့အခါအိမ်ကောင်ကြီးနဲ့ပတ်သက်ပြီးစိတ်ဆိုးစိတ်ကောက်ပြီးဆင်းလာတဲ့မိတ်ဆွေတွေကိုမိမိအိမ်မှာညာအိမ်ညာနေလက်မခံပါနဲ့ဒါအပြင်တောကဗျာပနာဖို့ထွက်တိုင်းထံပြီးရောက်ရှိလာတဲ့မိတ်ဆွေများကိုမိမိအိမ်မှာညာအိမ်ညာနေစေတနာတွေပို့ပြီးလက်ခံလိုက်ခါမှာအပူကူးဆက်တတ်သောသဘောလေးရှိတတ်တယ်ဒီနေရာမှာချွင်းချက်ပြောချင်ပါတယ်ကိုမိဘမအေးဘူးတော့မောင်းချခိုင်းတာမဟုတ်ဘူးနော်အဲ့ဒီလိုလက်ထောက်ပြောကြလို့ပါတယ်ဆက်ပစ္စည်းနဲ့ပတ်သက်တာတွေမှာတော့ကံအားနည်းစေပါတယ်ဈာတောက်ကုန်လုပ်ငန်းတွေအားနည်းစေပါတယ်ဆက်တူလုပ်ငန်းတွေအတက်နိုင်ဆုံးမျိုးစိုက်ပါအထူးသဖြင့်ဆွေမပြင်းမျိုးမပြင်းလေးတွေအကျိုးမပေးနိုင်ပါဘူးအဲညီအကိုမောင်နှမတွေနဲ့ပတ်သက်ရင်အားနည်းစေတဲ့အတွက်ညီကိုမောင်နှမနဲ့ပတ်သက်ရင်ဒီစနေသားသမီးတွေကဒီလဟာဖြစ်နိုင်ရင်ဝေးဝေးရတာချောင်ပါအကောင်းဆုံးဖြစ်ပါလိမ့်မယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ဆက်တူလုပ်ငန်းတွေစာချုပ်လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမှာကိုယ်ကစာချုပ်လုပ်ငန်းတွေနဲ့ပတ်သက်ရန်တမ်းလက်မှတ်ထိုးတာတတိထားထိုးတာမျိုးတွေလုပ်ဆောင်မှာအမွေကိစ္စတွေအမှုကိစ္စတွေပတ်သက်ခါရုပ်ကလနာကိစ္စတွေမှာတော့အင်မတန်ကိုအားနည်းစေတော့လာလို့တော့ဆိုလိုက်ချင်တယ်ဗျာတို့မိတ်ဆွေကြာမိတ်ဆွေတို့စနေသားသမီးများဒီလက်တာတို့ဒီမှာကြာစာပိတာသမီးဗုဒ္ဓဘုရားသမီးတွေနဲ့တွဲဖန်မလုပ်ပါနဲ့ကံရဲ့အားနည်းမှုကိုရရှိစေပြီးတဲ့အခါ
နှုတ်ရခလိပေးခြင်းမျိုးတွေတခုခုကိုမလောက်ဆောင်မိမှာဖွင့်ပြောတိုင်မြင်တာမျိုးတွေအတန်းနိုင်ကိုကြုံမှပြီးငါတို့ချအောင်လုပ်မယ်လို့မလုပ်ပါနဲ့မိတ်ဆွေရဲ့ပြန်ကိုအဖြတ်တဘောတွေရောက်ရှိပြီးမအောင်မြင်ဖြစ်တာမျိုးထင်ပေါ်တာမျိုးကြုံမှတက်တဲ့အတွက်တော့ဇနီးသားမိတ်ဆွေတွေဒီလဟာဘာကိုလှုပ်လှုပ်ရင်ထဲမှာကြိတ်ပြီးတော့အောင်မြင်တာမှတက်တည်ထူအောင်လန်ထူလို့ချပြပြောဆိုတင်တော့လာဖြစ်ကြောင်းဆရာကမိတ်ဆွေဇနီးသားမိတ်ဆွေတို့ကတရားကို review ကောင်းကောင်းလုပ်ပေးလိုက်ပါတယ်ထို့အပြင်မိတ်ဆွေတို့ဒီလဟာတော်တွေမှာဗုဒ္ဓဘုရားသမီးဂျာစာပရိသတ်သမီးတွေနဲ့တွဲဖက်လုပ်တာကံရဲ့အားနည်းမှုကိုရရှိစေပြီးတဲ့အခါအစိမ်းရောင်မိခိုးရောင်မိုးပြရောင်တွေကမိတ်ဆွေရဲ့ကံကိုတင့်ကိုကြံ့ကြစေနိုင်ပြီးတဲ့အခါတောင်ဆွဆွရက်တို့အချိတောင်တောင်ရက်တို့ကမိတ်ဆွေကံကိုအားနည်းစေပါတယ်အရေးကြီးသောကိစ္စများကိုလှုပ်ဆောင်တဲ့အခါမှာညီအကိုမောင်တို့ကဆက်တူလုပ်ငန်းကျွန်တော်တို့ဆွေမျိုးမကင်းရင်ပိုပြီးဂိမ်းဆိုင်ရပါတယ်မျက်စိတည်းမရောက်ပြောရရင်ပြညီကိုကတော့ညီကိုစပါးကတော့ပေါက်စည်းဆိုတဲ့ဆိုမျိုးအတိုင်းပဲခက်ပြက်ပြက်ခက်ရှင်းရှင်းလုပ်ကံမှာနောင်ကြီးရှင်းပါလိမ့်မယ်ဒီလဟာမိတ်ဆွေတို့အနေနဲ့အတွေးနဲ့လွန်တက်ပါတယ်လူယုံတက်တတ်ပါတယ်မိတ်ဆွေအစ်တစ်တွေအားနေစီကလာဖြစ်တဲ့အတွက်တော့ဒီလမှာဒါတွေကိုတတိထားဆင်ကျင်ပြီးတော့မှလုံဆောင်ဖို့ပေါ့အစတင်တိတာနဲ့ရင်းပြီးတော့ပုံပေါ်မှလုံဆောင်တင်ပါဘူးအလောင်းကစားအပြော်ပါနဲ့ပတ်သက်လာလို့ရှိရင်အဲကံရဲ့အားနည်းမှုတွေရရှိစေတက်တဲ့အတွက်တော့ဇနီးသားသမီးမိတ်ဆွေတွေကဒီလဟာအလောင်းကစားအပြော်ပါနဲ့ပတ်သက်ရင်တုံးတိုင်တိုင်ကြားကြိုက်ကြိုက်လုပ်တဲ့မိတ်ဆွေများသိရင်မြေကြီးချင်းချင်းချွေတိဆိုတဲ့မိတ်ဆွေများအတွက်တော့မပြုတ်လို့မဆောင်ရတဲ့တော့လာကံအားနည်းစီတော့လာဖြစ်ပါတယ်ပကြီးဘဘူးဗီရင်ဗီနာစံကြံတယောက်ဆောင်အမှုပညာအစိုးအကအရေးအဒီတစ်ခုမှဆိုင်ရာဒီမှာလဲမလိုလားအပ်တော့တပုတ်လေးနဲ့တည်နေကြုံကတက်တဲ့အတွက်တကြောင်မလို့တော့စနီသားသမီးအမှုပညာရှင်ဆရာညီဘုံမမမိတ်ဆွေများကတော့အတက်နိုင်ဆုံးကောလာဟာလာမဟုတ်မှတည်နေအပုတ်တည်နေကြော်တက်တဲ့အတွက်တော့အတက်နိုင်ဆုံးပဋိဌာပါပြီးတော့ပြဿနာတစ်ခုခုပေါ်လာရင်ဘယ်ယူဆိုင်မနေပါနဲ့ခေါင်းနဲ့ထည့်မနေပါနဲ့ရှင်းလေးရှုပ်နေဖြစ်တတ်ပါတယ်။ကောင်းပြီဒီလာတော့ဒီမှာအကျိုးပေးတဲ့အရာလေးကိုဆရာပြောချင်ပါတယ်ဆရာချိန်မှလည်းလုံလုံလောက်လောက်ပြပြဟောပြောလိုက်ပြီပေါ့လူငယ်တွေအရှိရေးမှာတော့ပူဇာပတ်ပေါ်တာမျိုးလေးတွေကြုံရတတ်တယ်လို့မိမိချက်တော်မြန်လို့တော့သူကရဲရဲကြီးဖွင့်ပြောလိုက်ပြန်အလုံးကြောင့်ပါရရခံတာပေါ့ဆရာနော်မိမိရဲ့အရှိရေးကံဟာမိမိပြောဆိုမှုချိန်မနေနဲ့သူများနောက်ပါသွားတတ်တယ်ပြောစရာရှိတာပြောအဲမိမိအရှိရေးမှာတော့ရင်ထဲကထုတ်ပေါ်ပြတာတင်ပြီးကြားခံတဲ့ဆိုရှယ်မီဒီယာတစ်ခုကလိုအပ်တာပေါ့ကိုကိုတိုင်းနေနေချင်းဆိုင်မိချိမပြောပါနဲ့ချက်ရရတာတပါးထို့တူပဲသမီးကြီးသားများအနေနဲ့ကတော့အဆက်အသွယ်ပြန်လည်သူတွေပြန်လည်အဆက်အသွယ်ရရှိတတ်ပြီးတော့ပူဇာပတ်ပေါ်တာမျိုးပူဇာပတ်ဟာလည်းတိုင်းတော့အဝေးတက်နေရတာကနေပေါ်လာတာမျိုးတွေကြုံရတာမျိုးလေးတွေဒါခါတော့ပြဘယ်လိုမျိုးပေါ်ပေါ်ပေါ့ပူဇာပတ်ပေါ်လာတက်တော့လာဖြစ်ပါတယ်ပူဇာပတ်ပေါ်ဆိုလို့လည်း high ဆိုတိုင်းလာတိုင်းဆရာငယ်ပြောတဲ့ပူဇာပတ်ဆိုလိုက်မှာဘူးလို့ရတယ်နော်ခေါင်းကြီးအရှိန်နဲ့ပတ်သက်ရင်တော့ကံအားပေါ်ဆံအားပေါ်မေတ္တာရေးအားပေါ်တာလုံးကောင်းမွန်နေတဲ့ဆရာနေနေပေါ့ခေါင်းကြီးအိမ်ကောင်းကြီးနဲ့ပတ်သက်လာရင်တော့အိမ်ကောင်းကြီးမှာတော့မိတ်ဆွေများအနေနဲ့တက်နိုင်ဆုံးဘယ်ယူဆိုင်ဆင်ခြင်ပေးပါအထူးသဖြင့်အိမ်ကောင်းကြီးနဲ့ပတ်သက်လို့ပဋိပက္ခပြဿနာဖြစ်ပြီဆိုလို့ရှိရင်ဘယ်လိုကြောင်းရမျိုးတွေလဲဆိုတော့အိမ်အောင်ဘက်ရဲ့ဆွေမျိုးသားချင်းလေးတွေကြောင့်ပြဿနာများခါတာမျိုးတွေမိမိအိမ်အောင်ဘက်ရဲ့ဆွေမျိုးသားချင်းတွေကြောင့်မျိုးဆွေမျိုးကဘာမှဆွေမျိုးကဘာနဲ့တကြက်ချက်နဲ့စိတ်ဆိုးစိတ်ကောက်တာတော့ဖြစ်တတ်တာမျိုးစိတ်ဆိုးပြီးတော့စိတ်ပင်ပန်းပြီးတော့ကြုံရတာမျိုးတွေကြုံရတတ်ပါလိမ့်မယ်ဒီလာတာတို့ဒီမှာအကျိုးပေးသောကဏ္ဍအနေနဲ့၆ကဏ္ဍ၈ကဏ္ဍ0ကဏ္ဍတွေဟာမိဆွေတို့ရဲ့ကံကိုအတာကောင်းမှုတိုးတက်စေပါလိမ့်အမိရောင်ကြက်သွေးရောင်ခဲရောင်များများပါသောအရောင်တွေဟာမိဆွေတို့ရဲ့ကံကိုတိုးတက်စေပြီးကံအကောင်းဆုံးရက်အလားအနေနဲ့ဆိုလို့ရှိရင်တော့ပထမ၆ရက်ကနေပြီးတော့ဇူလိုင်၆ရက်ကနေပြီးတော့ဆန်းနှစ်ရက်အတွင်းမှာအရေးကြီးတော့ကိစ္စတွေကိုအကောင့်ထည့်ဖို့ရအောင်အားပါကောင်းမှုတို့တက်စေနိုင်ပါခင်ဗျာထို့သူမိတ်ဆွေတို့ဒီကတော့ဒီမှာစနေချင်းတွဲလုပ်တာမျိုးခကြီးထွက်တဲ့အခါတောက်ကြရက်တွေတောက်ကြတာသမီးနဲ့တွဲထပ်တာမျိုးအကျိုးပေးအားသာကောင်းမှုစီပြီးတနည်းလာတာသမီးတွေနဲ့ပေါင်းဆက်ဆက်လို့လုပ်ကောင်းပါလေထို့သူမိတ်ဆွေတို့ဒီလာတာအတော်တွင်မှာဆိုရင်တော့မိတ်ဆွေများဒီကလာတာအတော်တွင်မှာဆိုလို့ရှိရင်ချွင်းချက်အရေးကြီးတဲ့ကိစ္စရများကိုပြောဆိုပြုမှုဆောင်ရွက်တဲ့အခါမှာမိမိတို့လိုရာကိစ္စမပြုမီမဆောင်ရွက်မီမှာမိမိရဲ့ဥပပေါင်းကိုလက်ကလေးတင်ပြီးတော့အရဟံတိတ်တိဘဂဝါအောင်ဆိုပြီးတော့28ခေါက်တိကိုပြောဆိုပါအကယ်၍မှာမိမိတို့အနေနဲ့လိုရာကိစ္စပြုမှုဆောင်ရွက်ပြောဆိုတဲ့အခါရေရာအနေနဲ့ဆိုရင်တော့မိမိအနေနဲ့မိမိရဲ့ဟိုလိုရာကိစ္စလုပ်ငန်းကိစ္စမသွားမီမှာကုသိုလ်ဒါနာတခုခုပေါ့ခလေးငယ်လေးတွေကိုရှုကျင်ကျွေးပြီးသွားတာမျိုးလေးတွေလောက်ဆောင်ပြီးကံရဲ့တိုးတက်မှုအထောက်အပံ့80%လောက်ထိပေါ့အထောက်အပံ့ရရှိစေမှာဒေချာပဲဖြစ်ပြီးတဲ့အခါမိတ်ဆွေတို့အနေနဲ့အမင်္ဂလာဖြစ်စီသောစကားတွေကိုဒီလမှာချောင်းမှာဥပမာပေါ့ငွေရတော့ပုံလိုက်တာကွာလို့စင်ကြလိုက်တာကွာလို့စကားနောက်ပြားပါတယ်ဆရာငယ်လူကမျက်နှာပြောပါဆရာငယ်လူရုပ်ချောပါဆရာအမြဲဆရာငယ်လူရုပ်ချောပါအခုဆိုချောလာတယ်ခေါင်းကြီးဆိုတော့မိတ်ဆွေများဒါလေးကိုအတိတ်နဲ့မိတ်ကောင်းလေးဆောင်ကမှာအောင်မြင်ရင်းတွေရရှိပြီးတော့အောင်စုကြီးလက်ထူပိုင်ပါလိမ့်မယ်ခင်ဗျာဒီလအတွင်းမှာတတိထားရမှာကကံညံ့နေတဲ့တင်ရင်အယောပြင်းမုန်းနဲ့ခေါင်းချော်တာမျိုးလုပ်ပေးပါနွားနုနဲ့တိုက်ဆက်ပထန်းဆက်ရှိတဲ့မိတ်ဆွေများကတော့နွားနုနဲ့ရေချိုးတာမျိုးလုပ်ပေးပါဒုက္ခမိမိခေါင်းကိုသူများထိတာခိုင်းတာမျိုးအထက်နိုင်ဆုံးဆင်ကျင်ပေးဖို့လိုအပ်ကြောင်းနဲ့အထက်အောက်အနောက်ရောင်လေးတွေဝတ်ဆင်တာဒီဂရုစိုက်ဆင်ကျင်ကြောင်းလိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့ဒီလကအတော်တွင်မှာထူးထူးခြားခြားအိမ်မက်လေးတွေစွဲမှတ်လာတဲ့အခါမှာအဲ့ဒီအိမ်မက်နဲ့ဆက်ဆက်တော့ရတယ်ဟာမကြမ်းမီဖြစ်လာတော့မယ်မှတ်ထားပေးပါဒုက္ခစိတ်ဆွဲပြီးမှမှတ်ပါနဲ့ကောင်းတဲ့အိမ်မက်တွေကိုဆရာကပြောတာပါမကောင်းတဲ့အတိုက်ခိုက်အတက်ပညာတွေနဲ့ပတ်သက်လာတဲ့အခါမှာတော့မိမိကိုတိုက်ခိုက်ဖို့အတွက်တော့ကံရတော့တော်တော်လေးအားနည်းတယ်ဒီစားတိုက်ခိုက်ခံရပြီဆိုရင်လည်းတော်တော်လေးကံရလို့ဆိုတာလည်းဒီသားကိုလိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့ရေရာမပြောပြရမှာဆရာကရေရာမပြောမီအတိတ်ချန်ပြီးပေးချင်ပါတယ်ဆိုတော့ဆရာပြောခဲ့ရတဲ့ဤဥက္ကဋ္ဌကြီးကပဋိစိတ်ကြီးဖြစ်တဲ့အရဟံတိတိဘဂဝါအောင်ဆိုတော့ပဋိကိုတနည်းကိုနှစ်ပတ်လုံးနဲ့14ရက်တိတိအတိတ်တံငွေကဆရာရဲ့ဓမ္မမိတ်ဆွေများအောင်မြင်ခြင်းနဲ့တိုးတက်ခြင်းရရှိပြီးတော့တိုးတက်ပါလိမ့်မယ်ဇာတ်ကဏ္ဍမှာပြနေမိချင်းခွန်ကိုတုံညာနှစ်ကိုတုံညာလေးတချာ WhatsApp Telegram Viber မှာဖြစ်စီဆက်သွယ်မိများနိုင်တယ်လို့ဇာတ်ငယ်ပြနေ Facebook Page ဖြစ်တဲ့ဇာတ်ငယ်ပြနေဆိုတဲ့အခုလိုရုပ်ချောချောလေးလိုက်လွတ်နေတဲ့ခါတာအစ်ဖြစ်ကြောင်းနဲ့ဆရာရှင်မှာအခြား YouTube Platform မှာနေတဲ့ဆရာအဲ့တဲ့လက်မှတ်ခံတယ်လို့ TikTok